โอเคอะคือส่วนใหญ่จะมาอยู่วันนั้นอยู่เส้นหน้าวันนั้นอยู่อันตรายไปเนาะกูจะสุ่มพี่รอถ้าดิมันน่ะญาติมันน่ะวะเนาะที่สเตรทจาเรมาหูลงเนี่ยวะเนาะกูไรแล้วหูกูเองมีตาสู่อายุเราซะไม่ตายหูดิใต้ปีด้วยลึกปีเนี่ยวะเนาะซีรีส์ลูดูด้วยลึกปีเนี่ยเนี่ยก็หูกงเลอยู่บาเรปิติเลဖြစ်ပါတယ်ชีซิเลญาติที่มาก็เจอขึ้นเนี่ยหูจะชี้จาบาซิโลสิตองไปบาเรเจตนาอจุยมาบาหูအိုင်လေဟိုဘောနော်ဒီကုလို့တမအလုတ်တိုင်းမှာစေတနာအလျောက်ကိုဘောနော်တကယ်ကိုအောင်မြင်မှုတွေရပါစေလို့ရှိတော့မိပါတယ်ဟိုကိုကေလိုက်တဲ့အရာတိုင်းမှာနော်လက်စုံပဲဖြစ်ဖြစ်ကေလိုက်တဲ့အရာတိုင်းမှာလည်းအကျိုးရှိပါစေလို့ဟိုတကယ်ကိုဘောနော်ကိုယ်စေတနာတွေရတစ်ဖက်လူမှာထင်ဟပ်ပါတောင်းပါရှင်ဆရာမဆရာမတွေကတကယ်တမ်းပြောလို့ရှိရင်သူတို့ကဟိုသူတို့အသက်ကိုတော့မှဟိုမနှမျောပဲနဲ့ပေါ့နော်ဟိုတကယ်စာနာတဲ့စိတ်ကတကယ်မြတ်တာကြီးပြီးတော့တကယ်လာလုပ်ပြီးတာအဲ့တော့ဟိုဟိုကိုကယောဂဖြစ်နေရလူဆိုရင်သူတို့ကယောဂမဖြစ်ပဲနဲ့သူတို့ကလာပြီးတော့ဖူးဆက်နိုင်တာကိုသိရတာနဲ့ကိုယ်ကိုလာပြီးတော့ပြည့်စုံဆောင်ရှောက်ပြီးတာလေအဲ့အဲ့ပုံဆိုတော့အကူကတကယ်တန်မှုမဖြစ်နိုင်အောင်တန်မှုကြီးမှလည်းပုံကူတွေအဲပြီးတော့တကယ်ဟိုပဲတကယ်စိတ်သက်တကယ်မြင့်မားတဲ့ပုံစံတွေပေါ့နော်အဲ့လိုမျိုးကိုထိုင်ပါတယ်ပြီးတော့အရင်လေးလေးစားတယ်ပုံစံတွေနိုင်ငံတို့လည်းလူလူတွေကတကယ်မရှိမဖြစ်တကယ်တန်ဖိုးတည်ရဲ့ယတနာတွေပြောပြတယ်မင်္ဂလာပါရှင်အခုလက်ရှိဖြစ်ပေါ်နေတဲ့ COVID-19 ရောဂါတိုက်ပွဲမှာပြည်သူတွေအားလုံးရဲ့ကျန်းမာရေးအတွက်ရှေ့တန်းနေပြီးတော့ကိုကြိုးဆွံ့ပြီးတော့စေတနာအပြည့်နဲ့အသက်ကိုရင်းပြီးပေးဆက်နေတဲ့ဆရာဝန်ဆရာမတွေကျန်းမာရေးဝန်ထမ်းတွေvolunteer များအားလုံးကိုသတို့ပြည်သူတွေကကျေးဇူးအထူးပဲတင်ပါတယ်အမြဲတမ်းလေးစားဂုဏ်ပြုရပါလို့ဒီနေရာနေပြောပြစီရှင်အားမလျှော့လိုက်ပါနဲ့အားတင်းတာပါကိုကိုကိုလည်းကျန်းမာရေးယူဆိုင်ကြပါသတို့ပြည်သူတွေကလည်းကျန်းမာရေးဝန်ကြီးဌာနချမှတ်ထားတဲ့စီးနင်းစည်းကမ်းတွေကိုတသွေမတိန်လိုက်နာပါမယ်လို့ဒီနေရာနေကတိပေးပြစီရှင်အခုလိုမျိုးကာကွယ်ပေးလို့လေသတို့ပြည်သူတွေကနှွေးထွေးလုံခြုံရပါတယ်အဲ့ဒီတော့လေကျမရေဝန်ထမ်းတွေအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်အမြဲတမ်းလေးစားဂုဏ်ပြုရပါရှင်ကျေးဇူးတင်ပါတယ်